ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့စီးပွားရေးနဲ့သဆိုင်နဲ့သတင်းစောင်းရတစ်ခုပါဒါကတော့ဒါအခုလက်ရှိမှာဆိုရင်ရွှေဈေးစက်တိုက်ကျနေပြီမဲ့လဲရောင်းအားတက်မလာတဲ့အခြေအနေတွေကိုပြည်သက်တွေအတွက်တင်ဆက်ပေးသွားမှာပါပြည်ရင်းရဲ့ဒါရွှေဈေးစက်တိုက်ကျလာပြီမဲ့လဲရွှေတွေဝယ်ယူမှုမှာဆိုရင်တော့ပို့ပြီးတော့များမလာသေးဘူးဆိုပြီးတော့ရန်ကုန်ရွှေဈေးပေါ့နော်ဒါရန်ကုန်ရွှေဈေးတဲ့အယောင်ဆိုင်တွေကနေသိရတယ်ကမ္ဘာရွှေဈေးတရရိပ်ကျလာတာနဲ့အတူဒီရက်သက်ပတ်အတွင်းမှာဆိုလို့ရှိရင်ပြည်ရင်းရွှေဈေးကလည်းဒါစက်တိုက်ကျဆင်းလာတဲ့အခြေအနေရှိနေတာဖြစ်ပါတယ်ဟုတ်ပါတယ်အခုလပေါ့နော်အော်တိုဘာလကတော့ရွှေဈေးတွေစက်တိုက်ကိုပဲကျနေတဲ့လတစ်ခုလည်းဖြစ်တယ်ကမ္ဘာရွှေဈေးကတော့စက်တင်ဘာလမှာစံချိန်တင်အဖြစ်တအောင်စကိုအမေရိကန်ဒေါ်လာ1330နီးပါးအထိရှိခဲ့ပေမဲ့လည်းအော်တိုဘာလအစကနေစတင်ပြီးတော့တဖြည်းဖြည်းနဲ့ရွှေဈေးကတော့ပြန်လဲကျဆင်းလာပြီးအော်တိုဘာလ9ရက်နေ့မှာဆိုရင်တအောင်စကိုတော့1258ဒေါ်လာပဲရှိတော့တာဖြစ်ပါတယ်ကမ္ဘာရွှေဈေးနဲ့အတူပြည်ရင်းရွှေဈေးကလည်းဇက်တိုက်ကိုကျဆင်းလာခဲ့တာကတော့စံချိန်တင်ဈေးဖြစ်တဲ့အခောက်ရွှေတစ်ချပ်သားကိုငွေကျပ်9သိန်းနီးပါးလောက်ရောက်ခဲ့ရာကနေအခုခါမှာတော့8,500ကျပ်ကိုပြန်လည်ကျဆင်းလာခဲ့တာလည်းဖြစ်ပါတယ်။ဒါရင်းနဲ့ပတ်သက်ပြီးတော့လည်းရွှေဆိုင်ပိုင်ရှင်တဦးကနေပြောပြထားမှုတွေအကြောင်းတင်ဆက်ပေးလိုက်ပါတယ်ရှင်။ရွှေဈေးတွေကတော့ဒီပြီးခဲ့တဲ့2ရက်3ရက်အတွင်းမှာ9သိန်းအထိဖြစ်ပြီးတော့အခုဆိုရင်တော့8,500ကျပ်ကျော်အထိကိုပြန်ကျသွားတယ်။ဒီလိုအတက်ကျတွေအရန်ကျန်သွားတဲ့အတွက်ဟိုဝယ်သူကြောင်းသူတွေမှာအရှုံးအမြတ်တွေများကုန်ကြတာပေါ့ဒီရွှေဆိုင်တွေမှာတော့လာဝယ်တဲ့လူတွေတိတိတသာများလာတာတော့နည်းသွားတာတို့တော့ချက်ချင်းတော့ဘာမှမဖြစ်လာသေးပါဘူးဟုတ်ကဲ့ပါလက်ရှိမှာဆိုရင်လည်းဒါရွှေဈေးပြန်ကျလာပြီမဲ့လေဒီဈေးမငင်သေးတာကြောင့်ပဲအဝယ်တော့နေပါနေသေးတဲ့အခြေအနေရှိနေတာပါအခုထိတော့ဒီရွှေဝယ်ယူမှုမှာရွှေဝယ်ယူမှုကတော့ဒါဈေးတက်ကြီးစီပေါ့နော်ဈေးတက်နေချိန်ကနေနဲ့ဒါအခုလက်ရှိမှာဆိုရင်တိတ်မထူးတဲ့အခြေအနေရှိရဆိုပြီးတော့လည်းသိရှိရပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းငကားကိုကောင်ရတနာရွှေဆိုင်ရဲ့အယောင်တာဝန်ခံတဦးရဲ့ပြောဆိုမှုတွေကိုလည်းတင်ဆက်ပေးလိုက်ပါတယ်ရှင့်လေရွှေစစ်တက်တုန်းကလည်းသူတို့ကလေဟိုဒီတက်ပို့ပြီးတော့တက်ပန်အောင်ဆိုပြီးတော့အဲ့လိုမျိုးရွှေဝယ်စုတဲ့လူတွေပိုင်းညာရှိတဲ့အခါကျတော့အဲ့တုန်းကလည်းအယောင်ဝယ်မစိုးပါအောင်ဒါပေမဲ့အခုရွှေစစ်ရကြပြီမဲ့လူတွေလည်းနည်းနည်းလေးသူတို့တက်ထပ်ပြီးတော့ကြမယ်လို့ဆိုပြီးတော့မှန်းကြတဲ့လူတွေလည်းရှိတဲ့အခါကျတော့လေနည်းနည်းတော့အခုချိန်တော့အယောင်ဝယ်နည်းနည်းလေးအေးပါတယ်ဟုတ်ကဲ့ရှင့်ဟုတ်ကဲ့ပါလက်ရှိမှာဆိုရင်လည်းကမ္ဘာရွှေဈေးကတော့နေ့စဉ်ကျဆင်းနေတာဖြစ်ပြီးတော့ဒါရွှေဈေးကဆက်ပြီးကျလာအောင်လားဆိုတာကတော့ဒါရွှေအယောင်ဝယ်လုပ်နေသူတွေကတော့လက်ရှိမှာစောင့်ကြည့်နေကြတဲ့အခြေအနေလည်းရှိနေတာဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါရှင်အခုဆိုရင်တော့ပြည်ရင်းရဲ့အစည်းအဝေးသတင်းအကြောင်းအရာကိုတင်ဆက်ပေးခဲ့တာလည်းဖြစ်ပါရဲ့ရှင်